မင်္ဂလာပါခင်ဗျာခုချိန်ရစပြီး2023ခုနှစ်အောက်တိုဘာလ23ရက်နေ့မနက်ပိုင်းပြည်တွင်းသတင်းများကိုစတင်တင်ပြပေးပါတော့မယ်ပထမဦးဆုံးအနေနဲ့မင်းအောင်လှိုင်ဦးဆောင်တဲ့စစ်တပ်ဟာကျင်းဝတ်တိုက်ခမဲ့ပြီးပြည်သူလူထုတရက်လုံးကရွှေရှာမုံတီးတဲ့စစ်တပ်ပြေကမကြခင်မှာပြတ်သုံးပြီးအဆုံးသတ်သွားတော့မယ်လို့ယာယီသမရပြောကြားလိုက်တဲ့သတင်းကိုတင်ပြပေးသွားပါမယ်အော်တိုဘာလ10ရက်နေ့ကမြို့သားညညွေအစိုးရတာဝန်ရှိသူများနဲ့မြေပြင်မှာဥဆောင်နေတဲ့စစ်ရေးတာဝန်ခံများတွေ့ဆုံဆွေးနွေးခြင်းအခမ်းအနားမှာယာယီသမရဒူဝါလက်ရှိလာကအခုလိုပြောကြားခဲ့တာဖြစ်ပါတယ်။မေအောင်လိုင်ဥဆောင်တဲ့စစ်တပ်ဟာကျင်းဝတ်တိုက်ခမဲ့ပြီးပြည်သူလူထုတရက်လုံးကရွှေရှာမုံတီးတဲ့စစ်တပ်ဖြစ်ပါတယ်။ဒါကအကြံဖက်စစ်တပ်ဟာမကြခင်မှာပြတ်သုံးပြီးအဆုံးသတ်သွားတော့မယ်လို့ခိုင်မာတဲ့ရှေ့ပြေးလက္ခဏာပဲဖြစ်ပါတယ်။ကျွန်တော်တို့ရည်မှန်းထားတဲ့အနာဂတ်တမတော်ဟာအရေးချင်းပြေဝတဲ့အမိတ်နာခံမှုအကောင်နဲ့ဥပဒေစီမင်းစည်းကမ်းတွေကိုအပြည့်အဝလိုက်နာတဲ့ professionalry ဖြစ်ပါတယ်။နိုင်ငံနဲ့ပြည်သူပေါ်မြဲမြံတဲ့တစ္ဆာနဲ့ကာကွယ်ဆောင်ရှောက်မဲ့တပ်မတော်ဖြစ်တယ်လို့ဆိုထားပါဗျ။အကြံဖက်စစ်တပ်ဟာလူပေါင်း 4,000 ကျော်ကိုတပ်ဖြတ်ခဲ့ပြီးလူပေါင်း 2,000 ကျော်ကိုဖမ်းဆီးချုပ်နှောင်ထားခဲ့ပါဗျ။အဆိုပါတွေ့ဆုံပွဲကိုကာကွယ်ရေးဝန်ကြီးဌာနဝန်ကြီးဒုဝန်ကြီးနဲ့တာဝန်ရှိသူများ၊ကာကွယ်ရေးဝန်ကြီးဌာနစစ်ရုံးချုပ်တာဝန်ရှိသူများနဲ့အတူစစ်ဒေသစစ်တိုင်းစစ်ဌာနချုပ်တိုင်းစစ်ဌာနများမှပြည်သူကာကွယ်ရေးတပ်မတော်တာဝန်ရှိသူများ၊တိုင်းပြည်နယ်ခရိုင်ပြည်သူကာကွယ်ရေးတပ်ဖွဲ့ပကဖတာဝန်ရှိသူများစသဖြင့်အစုစုပေါင်း 140 ခန့်ပါဝင်တက်ရောက်ခဲ့ကြပါဗျခင်ဗျာ။ဆက်လက်တင်ပြပေးမှာကတော့ဂျာကာလာဒေသန္တရပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဘုတ်ကော်မတီအစည်းအဝေးပြည်ထောင်စုဝန်ကြီးချုပ်မန်းဝင်းခိုင်တန်တက်ရောက်တဲ့တဲ့တွင်ဖြစ်ပါတယ်။အမျိုးသားညီညွတ်ရေးဆိုရာဂျာကာလာဒေသန္တရပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဘုတ်ကော်မတီအစည်းအဝေးအမှတ်စဉ်41မြန်ဆောင်2023ကိုအောက်တိုဘာလ12ရက်မနေ့ပိုင်းမှာကျင်းပခဲ့ပါတယ်။အစည်းအဝေးမှာဂျာကာလာဒေသန္တရပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဘုတ်ကော်မတီဥက္ကဋ္ဌပြည်ထောင်စုဝန်ကြီးချုပ်မန်းဝင်းခိုင်တန်တက်ရောက်ရေးအဖွဲ့မှစကားပြောကြားခဲ့ပါတယ်။အကြံဖက်စစ်တပ်အနေနဲ့ပိုပြီးအကျက်တဲတွေ့လာလေလေပြည်သူပေါ်ပြစ်မှတ်ထားတိုက်ခိုက်မှုတွေပိုပြီးလှုပ်ဆောင်လေလေဖြစ်တာကြောင့်ကျွန်တော်တို့အစိုးရအနေနဲ့ပြည်သူတွေဘေးကင်းလုံခြုံစေရေးကိုတော့နည်းနည်းလေးမှပေါ်ဆလို့မဖြစ်ဘဲပြည်သူတွေထိခိုက်မှုနည်းစေရေးကကျွန်တော်တို့ရဲ့အဓိကအရေးကြီးလုပ်ငန်းစဉ်ဖြစ်စင်စားပြီးစီမံဆောင်ရွက်ကြရမှာဖြစ်ကြောင်းစစ်တပ်ကလက်နက်ကင်ပြီးပြည်သူကိုကြောက်တရားတွေနဲ့အုပ်ချုပ်တာကိုမလိုလားတဲ့အတွက်အခုလိုအကျက်တဲကာလမှာတော့ပြည်သူအုပ်ချုပ်ရေးရန်တရားကိုမဖြစ်မနေအကောင့်ထဲပေါ်ဆောင်နေတာဖြစ်ကြောင်းဝန်ကြီးချုပ်ကဆိုထားပါတယ်ဒါအပြင်ပြည်သူတွေစစ်အာဏာရှင်များလက်မှလွတ်မြောက်ရေးအတွက်ဖြစ်တယ်ဆိုတဲ့စိတ်ပြည်သူကိုရက်ဆက်ရိုင်းဆိုင်လုံးတဲ့အကြံဖက်စစ်ကောင်စီရဲ့ရန်ကနေကာကွယ်ပေးရမယ်ဆိုတဲ့စိတ်ပြည်သူအကျိုးကိုသာရှည်တန်းတင်ပြီးလက်နက်ကင်ကြရမယ်ဆိုတဲ့ကျင့်ဝတ်တွေပြည်သူရဲဘော်တွေရဲ့ရင်ထဲမှာဆွဲမက်သွားစေဖို့တပ်ဆိုင်ရာတာဝန်ရှိသူတွေကအသေးချတိုက်တွန်းပြောကြားပေးစီလိုကြောင်းဝန်ကြီးချုပ်ကထပ်လောင်းဆိုထားပါတယ်ဆက်လက်ပြီးတက်ရောက်လာကြတဲ့ဂျာကာလာဒေသန္တရပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဘူကော်မတီဖွဲ့ဝင်များမှ40မြင်းဆောင်2023နှစ်ချမှတ်ထားသောစုံပြချက်ရှေ့လုပ်ငန်းစဉ်များနဲ့ပတ်သက်၍ပြီးစီးမှုအခြေအနေများနဲ့ဆက်လက်ဆောင်ရွက်ရကြရှိနေသည့်လုပ်ငန်းစဉ်များကိုချပြရှင်းလင်းခဲ့ပြီးတက်ရောက်လာသောတာဝန်ရှိသူများမှအကြံတော်ဝင်ဆွေးနွေးခဲ့ကြပါသည်အစည်းအဝေးသို့ပြည်ထောင်စုဝန်ကြီးချုပ်မန်းဝင်းခိုင်တမ်းမှဦးဆောင်ကပြည်ထောင်စုဝန်ကြီးများဒုတိယဝန်ကြီးများအမြဲတမ်းတွင်ဝင်များတွဲဖက်အမြဲတမ်းတွင်ဝင်များဌာနဆိုင်ရာမှတာဝန်ရှိသူများတက်ရောက်ခဲ့ကြကြောင်းတင်ပြရှိထားပါရခင်ဗျာဆက်လက်ပြီးစကိုင်းတိုင်းဒေသကြီးစလင်းကြီးမြို့နယ်ကျေးရွာများမှာဒေသခံစေဘေးဆောင်ကလေးငယ်များအားစာရေးကိရိယာများထောက်ပံ့ပေးတဲ့တရင်ကိုတင်ပြပေးသွားပါမယ်။အမျိုးသားညီညွတ်ရေးဆိုရာမြို့သမီးလူငယ်နဲ့ကလေးငယ်အရာဝန်ကြီးဌာနမှစကိုင်းတိုင်းဒေသကြီးစလင်းကြီးမြို့နယ်ကျေးရွာများမှာဒေသခံစေဘေးဆောင်ကလေးငယ်များအားစာရေးကိရိယာများထောက်ပံ့ပေးရခဲ့တယ်လို့သိရှိရပါတယ်။2023ခုနှစ်အောက်တိုဘာလ17ရက်နေ့မှာစကိုင်းတိုင်းဒေသကြီးစလင်းကြီးမြို့နယ်ကျေးရွာတွေကဒေသခံစေဘေးဆောင်ကလေးငယ်များကိုအမျိုးသားညီညွတ်ရေးဆိုရာမြို့သမီးလူငယ်နဲ့ကလေးငယ်ရေးအရာဝန်ကြီးဌာနမြို့နယ် MOWICA တာဝန်ခံများနဲ့ရက်ကြီးတာဝန်ခံများကဗလာဆောင်များပါဝင်စာရေးကိရိယာများတွားရောက်ကူညီထောက်ပံ့ပေးရခဲ့တယ်လို့ဖော်ပြထားပါတယ်။အောက်တိုဘာ10ရက်နေ့ကလည်းစကိုင်းတိုင်းဒေသကြီးထီလင်းမြို့နယ်အတွင်းရှိစေဘေးဆောင်ပြည်သူများလိုအပ်သောကျန်းမာရေးဆောင်ရွက်မှုများပေးခြင်းနဲ့ကျောင်းသားကျောင်းသူများအားစက်သားဆံပြိုအာဟာရတိုက်ရိုက်ခြင်းများပြုလုပ်ပေးခဲ့ကြပါတယ်ခင်ဗျာ။စစ်တပ်ကလူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီများအားလက်နက်တပ်ဖွဲ့အုံပြုနေတဲ့တဲ့ရင်ကိုဆက်လက်တင်ပြပေးသွားပါမယ်။88ချိန်မြောက်ကုလသမဂ္ဂထွေထွေညီလာခံရဲ့ပြည်စမမြောက်ကော်မတီစည်းဝေးမှာ2024ခုနှစ်အတွက်ကုလသမဂ္ဂပုံမှန်ဗဏ္ဍာငွေအစိုးပြုမှုခေါင်းစဉ်အောက်မှာကျင်းပပြုလုပ်တဲ့ထွေထွေဆွေးနွေးမှုအစီအစဉ်မှာကုလသမဂ္ဂဆိုင်ရာမြန်မာအမြဲတမ်းကိုယ်စားလှယ်တာမတ်ကြီးဦးကျော်မိုးထွန်းကအခုလိုပြောကြားခဲ့တာဖြစ်ပါတယ်။စစ်တပ်ကလူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီများကိုလက်နက်တပွဲအသုံးပြုနေခြင်းကိုလူသားချင်းစာနာထောက်ထားမှုနဲ့ဖွံ့ဖြိုးမှုဆိုင်ရာမိဖက်များအားလုံးကအရေးကြီးသောအချက်ဖြစ်အာရုံစိုက်စဉ်းစားစီလိုပြီးအကူအညီများပေးအပ်ရာမှာလိုအပ်သည့်သူများထံရောက်ရှိရင်ထိရောက်သောနည်းလမ်းများကိုရှာဖွေကြရန်တောင်းဆိုလိုကြောင်းအရေးကြီးသောလူသားချင်းစာနာထောက်ထားမှုဆိုင်ရာလုပ်ပိုင်ခွင့်များကိုယုံကြည်စိတ်ချရသည့်အဖွဲ့အစည်းများမှတစ်ဆင့်ဆောင်ရွက်ခြင်းများဖြင့်သာအဓိပ္ပာယ်ရှိစွာအကောင့်ထဲပေါ်ဆောင်ရွက်နိုင်မည်ဟုယုံကြည်ကြောင်းတမ်မတ်ကြီးကဆိုထားပါသည်
မြန်မာနိုင်ငံရဲ့ကဏ္ဍတိုင်းမှာချင်းနေများဆိုးဝါးနေပြီးယနေ့ထိပြည်မဲ့ပြည်သူ4100ကျော်ကိုစစ်တပ်မှရက်စက်စွာတပ်ဖြတ်ခဲ့ကြောင်းမြန်မာနိုင်ငံတွင်းစစ်ဘေးတင်ပြီးနေရဲဆုံးခွာနေရသူပြည်သူဦးရေ2000နီးပါးရှိနေပြီးပြည်သူ18တန်းကလူသားချင်းစာနာထောက်ထားမှုဆိုင်ရာကူညီများလိုအပ်လျက်ရှိကြောင်းလူသားချင်းစာနာထောက်ထားမှုဆိုင်ရာအခြေအနေမှာအလွန်ဆိုးရိမ်ဖွယ်ဖြစ်နေကြောင်းတာအမတ်ကြီးကပြောကြားပေးခဲ့ပါတယ်ခင်ဗျာ။စစ်တပ်ကပြည်သူများကိုပိတ်မှတ်ထားတိုက်ခိုက်မှုများဟာ NCA ပြည်ပြမှုကိုပုံမခိုင်းပါစေတယ်လို့ ABS DF KNU နဲ့ CNF ကပူးတွဲသဘောထားထုတ်ပြန်လိုက်တဲ့သတင်းကိုတင်ပြပေးသွားပါောင်းမယ်။အဆိုပါပူးတွဲထုတ်ပြန်ချက်ကိုအောက်တိုဘာ12ရက်နေ့မှာထုတ်ပြန်ခဲ့တာဖြစ်ပါတယ်။စစ်ကောင်စီက NCA အခြေပြုအတူရောင်ဆွေးနွေးပွဲများနဲ့ NCA ရှင်းနှစ်မြောက်အထိမ်းအမှတ်ကျင်းပခြင်းနဲ့ပတ်သက်ပြီးပုံသဘောထားကိုထုတ်ပြန်လိုက်တယ်လို့ဆိုထားပါတယ်။ပုံသဘောထားမှာဆရာနာသိမ့်ယူခြင်းသည် NCA ခြေကံမူနှင့်ရွယ်ချက်များကိုဖျက်ဆီးခြင်းဖြစ်ကြောင်း2008ဖွဲ့စည်းပုံခြေကံဥပဒေကိုလည်းပြက်ပြယ်စေသည့်အတွက်NCA အခြေခံသည့်လုပ်ငန်းစဉ်များနဲ့ဆွေးနွေးပွဲလမ်းကြောင်းများရပ်တန့်သွားခြင်းဖြစ်ကြောင်းပြောဆိုထားပါသည်။စစ်တပ်အနေဖြင့်ပြည်သူများကိုပိတ်မှတ်ထားတိုက်ခိုက်မှုပြုလုပ်နေသည့်အတွက်အပြည်ပြည်ဆိုင်ရာလူသားချင်းစာနာထောက်ထားသည့်ဥပဒေများကိုပျောက်ပျောက်တင်းတင်းကျူးလွန်နေခြင်းဖြစ်သည့်အတွက် NCA ပြည်ပြမှုကိုပုံမခိုင်းပါစေပြီးစစ်တပ်ကငြင်းငြင်းစွာညှိနှိုင်းဖိရှာခြင်းကိုဆွတ်လွတ်ထားတယ်လို့ပုံမပေါ်လင်ထင်ရှားစေပါသည်။NCA လက်မှတ်ရေးထိုးထားသောဖွဲ့စည်းများအပါအဝင်ပြည်သူလူထုတရက်လုံးနဲ့နိုင်ငံတကာအစိုးရများအနေဖြင့်ဆရာနာရှင်သက်ဆိုးရှိစေမည်စစ်တပ်၏လှုပ်ဆောင်မှုများတွင်ပါဝင်ခြင်းမပြုဘဲချမှတ်ထားသောဘုံနိုင်ငံ၏ညီမျှချက်များနှင့်ယက်တီချက်များဖော်ဆောင်၏လုပ်ငန်းစဉ်များတွင်ပုံမူပံ့ပိုးကူညီရန်လည်းတိုက်တွန်းထားပါရခင်ဗျာ။အခုတင်ပြပေးမှာကတော့၃လတာအတွင်းအကြမ်းဖက်စစ်တပ်ကြောင့်အမျိုးသမီးသေဆုံးသူ56ဦးထိရှိလာခဲ့ပြီးလေကြောင်းတိုက်ခိုက်မှုကြောင့်သေဆုံးသူအမျိုးသမီး6ဦးနှင့်လက်နက်ကြီးပောက်ကွဲမှုကြောင့်သေဆုံးသူအမျိုးသမီး30ဦးပါဝင်ခဲ့တဲ့သတင်းပဲဖြစ်ပါတယ်။အဆိုပါသတင်းကိုအောက်တိုဘာလ12ရက်နေ့မှာမြမအမျိုးသမီးတမကကအခုလိုအသိပေးဆိုထားပါဗျ။2023ခုနှစ်ဇူလိုင်လမှစက်တင်ဘာလ28ရက်နေ့ထိ3လတာကာလအတွင်းနိုင်ငံရေးကျင်းသားများကူညီဆောင်ရှောက်ရေးအသင်း AAPP အချက်လက်များပေါ်အခြေခံ၍မြမအမျိုးသမီးတမကမှစည်ရင်းပြုစုများအရာအမျိုးသမီးတည်ဆုံသူစုစုပေါင်း56ဦးထိရှိခဲ့တယ်လို့ဆိုပါတယ်။ထို56ဦးမှာလေကြောင်းတိုက်ခိုက်မှုကြောင့်တေဆုံးသူမျိုးသမီးစုစုပေါင်း6ဦးလက်နက်ကြီးပောက်ကွဲမှုကြောင့်တေဆုံးသူ30ဦးဖမ်းဆီးတပ်ဖြတ်ခံရသည့်မျိုးသမီး2ဦးအရှင်လက်လက်မီးရှို့တပ်ဖြတ်ခံရသူ3ဦးနှင့်ပြစ်ဒဏ်ခံရသည့်မျိုးသမီးစုစုပေါင်း73ဦးမရင်းကျက်တပ်ဖြတ်ခံရသူ2ဦးနှင့်ရိုက်နှက်ခြင်းခံရ၍တေဆုံးသူ2ဦးထိရှိခဲ့ပါရခင်ဗျာ။နေမိုင်းများဝင်ရောက်ထောင်နေတဲ့စစ်ကောင်စီတပ်များနဲ့ကျောင်းသားတော်လှန်ရေးတပ်ဖွဲ့ SRF တို့ထိတ်တဲရင်ဆိုင်တိုက်ပွဲဖြစ်ပွားတဲ့တဲ့ရင်ကိုဆက်လက်တင်ပြပေးသွားပါဦးမယ်။မင်းကြီးမြို့နယ်အတွင်းနေမိုင်းများဝင်ရောက်ထောင်နေတဲ့စစ်ကောင်စီတပ်များနဲ့ကျောင်းသားတော်လှန်ရေးတပ်ဖွဲ့ SRF တို့ထိတ်တဲရင်ဆိုင်တပ်ဖွဲ့ဖြစ်ပွားခဲ့ကြောင်းသိရှိရပါတယ်။အောက်တိုဘာလ17ရက်နေ့မနက်10:00ခန့်အချိန်မှာကျောင်းသားတော်လှန်ရေးတပ်ဖွဲ့ SRF ၏ပျောက်ကြားတပ်စုသည်မိမိတို့နေမြေတဲသို့စစ်ကောင်စီများကနေမိုင်းများဝင်ရောက်ထောင်နေကြောင်းသတင်းရရှိ၍နေမြေကင်းလှည့်ရာစစ်ကောင်စီတပ်များနဲ့ထိတ်တဲရင်ဆိုင်တပ်ဖွဲ့ဖြစ်ပွားခဲ့တယ်လို့ဆိုပါတယ်။တိုက်ပွဲကြံမြင့်ချိန်နိုင်ဝက်အတွင်းရန်သူများမှပြန်လည်ဆုတ်ခွာသွားခဲ့ပြီးနောက်ရန်သူဘက်မှလက်နက်ကြီးများဖြင့်ရန်တပ်ပစ်ခတ်သည်ဖြင့်ကာကွယ်ရေးရဲဘော်များဘက်မှ60မမစိန်ပြောင်းများဖြင့်ပြန်လည်ပစ်ခတ်ရန်ပြူစောတိရွာဖြစ်သောအင်ဂျင်တော်ရွာထဲနှင့်၎င်းရွာဆောင်ကင်းစခန်းကိုထိမှန်ခဲ့ကြောင်းသိရှိရပါသည်။ရန်သူဘက်မှထိခိုက်ကြဆုံးမှုကိုအတိမပြုနိုင်သေးသော်လည်းရန်သူ၏နေမိုင်း၃လုံးသိမ်းဆည်းရရှိခဲ့ပြီးရဲဘော်တစ်ယောက်မိုင်းနှင်းမိ၍မစိုးရိမ်ရာဒဏ်ရာရရှိခဲ့ပါသည်ခင်ဗျာ။အချမ်းဖက်စစ်ကောင်စီရဲ့အမကန်အကြီးစားထောက်တိုင်ပြူစောဒီကောင်ဆောင်ကိုတဲကုန်းမြို့လေကောင်ဇေနီမှာပြစ်ခတ်ရှင်းလင်းခဲ့တဲ့တဲ့ရင်ကိုတင်ပြပေးသွားပါဦးမယ်။အချမ်းဖက်စစ်ကောင်စီရဲ့အမကန်အကြီးစားထောက်တိုင်ပြူစောဒီကောင်ဆောင်စိုးအောင်ကိုတဲကုန်းမြို့လေကောင်ဇေနီတွင်ပြစ်ခတ်ရှင်းလင်းခဲ့တယ်လို့အော်တိုဘာလ12ရက်နေ့မှာပဲခူးတိုင်းစစ်ဒေသခွဲကအသိပေးဆိုထားပါဗျ။ပဲခူးတိုင်းပြည်ခရိုင်တဲကုန်းမြို့နယ်မှာအချမ်းဖက်စစ်ကောင်စီရဲ့အမကန်အကြီးစားထောက်တိုင်ပြူစောဒီကောင်ဆောင်စိုးအောင်ကိုတဲကုန်းမြို့လေကောင်ဇေနီမှာအော်တိုဘာလ12ရက်နေ့မနက်6:30 မိနစ်ခန့်တိုင်းပြည်ခရိုင် PDF တရင်3633တက်ခွဲ3တက်စု3ဝစ်စတန်အဖွဲ့ကနတ်ထိုင်အောင်စစ်ဆေးရေးအဖြစ်တနက်ဖြန်3ချက်ပြစ်ခတ်ရှင်းလင်းခဲ့တယ်လို့သိရှိရပါတယ်။၎င်းပြစ်ခတ်မှုကြောင့်ပြည်စော်ဒီကောင်းဆောင်စိုးအောင်မှာနေရာ၌ပင်ပွဲချင်းပြီးတိုက်ဆုံသွားခဲ့ပြီးစစ်စင်ရေးမှာတော်လန်ကြီးရဲပေါ်များအထိခိုက်မရှိအောင်မြင်စွာဆောင်ရွက်နိုင်ခဲ့ပါတယ်။စိုးအောင်မှာအကြံဖတ်စစ်ကောင်စီရဲ့အမကန်အကြီးစားထောက်တိုင်တို့ဖြစ်အောင်ကပြည်စော်ဒီကောင်းဆောင်ဖြစ်တဲ့ဆောင်ရွက်နေသူလူဖြစ်ပါရယ်ခင်ဗျာ။အခုနောက်ဆုံးအနေနဲ့ကျန်းဖက်စေုပ်စုကမြက်ွယ်တေတံပေးထားသူ43ဦးပါဝင်119ဦးမှာမြက်ွယ်ပြစ်ဒဏ်များချမှတ်ခြင်းခံရတဲ့တဲ့ရင်ကိုတင်ပြပေးသွားပါမယ်။အော်တိုဘာလ12ရက်နေ့မှာဆရာနာသိမ့်ပြီးနောက်လက်တလောဖြစ်ပေါ်လျက်ရှိသောအခြေအနေများနဲ့ပတ်သက်၍ AAPP ကဖော်ပြခဲ့တာဖြစ်ပါတယ်။အော်တိုဘာလ12ရက်2023ခုနှစ်ထိနှွေဦးတွန်လိုင်းရေးနဲ့ဆက်ဆက်၍တေတံချမှတ်ခံရပြီးအချင်းအောင်များမှထိမ့်သိမ့်ခံရသူစုစုပေါင်း113ဦးရှိပြီဖြစ်တယ်လို့ဆိုထားပါတယ်။မြက်ွယ်တေးတန်ချမှတ်ခံရသူ43ဦးပါဝင်119ဦးမှာမြက်ွယ်ပြစ်ဒဏ်ချမှတ်ခြင်းခံရပြီးတေးတန်ချမှတ်ခံရသူစုစုပေါင်း156ဦးရှိပြီဖြစ်ပါတယ်။ဒါအပြင်မတရားအာဏာလုမှုဖြစ်စဉ်နဲ့ဆက်ဆက်၍ဖမ်းဆီးခံရသူစုစုပေါင်း25,298ဦးရှိပြီးထို့ထဲမှ19,685ဦးမှာထိမ့်သိမ်းခံရဆဲဖြစ်ပြီးထိမ့်သိမ်းခံရသူများအနက်မှ8,920ဦးမှာထောင်ဒဏ်ချမှတ်ထားခြင်းခံရပါတယ်ခင်ဗျာ။
အခုတင်ပြခဲ့တဲ့သတင်းတွေကိုတော့ Radio NUG သတင်းတော့မင်းတီယံကပေးပို့ထားတာပဲဖြစ်ပါတယ်ကျွန်တော်စောတဲလူနေပါ